F key ပါ key F နဲ့ဆိုတော့အပေါ်မှာတီးလေရတယ်ပေါ့နော်ဒါပေမဲ့ကာဘိုလေးညှက်ရင်အဆင်ပြေပါတယ်ဒီကောင်လေးကော်လေးက C position နဲ့တီးရင်အဆင်ပြေပါတယ် bass ပိုက်လေးကတော့ဒီလိုလေးပါပဲ C la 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 up key la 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 da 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 up minor major ဖြစ်သွားပါတယ် D minor မဟုတ်တော့ပါဘူးအဲ့ဒါတော့ဒီကော်လေးနဲ့ပဲတီးရင်အဆင်ပြေပါတယ်ကာဘူဖြုတ်ပြီးတော့ up key နဲ့တီးလဲရပါတယ် F G minor B flat C A minor D minor ကာဘူးလေးညှက်တင်အဆင်ပြေပါတယ်ညန်တီးပြပါမယ်ဒီကော်လေးတွေပါပဲအဲဒီမှာတခြားဘာမှတော့မပါတော့ပါဘူးကော်တွေကA minor စဝင်မယ်ခေါ်ရပါအဲ့ကြတော့ key F ဆိုတော့ကာပိုက flat ကွက်5ကွက်ကိုညှက်လိုက်ရင် C position နဲ့ F ကိုငှက်ရဲ့လမ်းပြောက်တဲ့သားကိုဒီလိုရသွားပါပြီအဆင်ပြေအောင်ကာကိုမရှိတဲ့အခါမျိုးကြတော့လေဒီလိုလေးတီးရမှာပေါ့ G minorရပါတယ်ဒီကောင်လေးက string တန်လေးတွေ open string တန်လေးပါတော့ပို့တီးရတာအဆင်ပြေလို့ဒါလေးနဲ့ပြပေးလိုက်ဖြစ်ပါတယ်အားလုံးကျေးဇူးတင်